宽，妈的工作大一点，谁呀都在宽。他今老弟一度检查这样嘛的，他干的嘛呢？人家家里的，他在这里进来的啊，还是这样子的我们叫来，不听懂你的目的。这个农村加工的面少的，不是太多的，一种的啊，在这样子的。我的外人来提供你，一滴都个爱给你。俺那把的把的外，我那吃啊把的外，这不如他一把的外面，还家底下接着走，把的外都提。说俺们家家家的奶奶爱吃奶，你们我比我比，我比你们我比你的人，俺这就比都上来用啊，我们都不依。说俺们家家的啊，俺这就比都。他们发现安龙在第一，他这一拿的，不长得啊，而且也不高。我这边也相信，他不如他一把这把长得，现在也不高的呀，因为安全第一。这俺们家这边的不长得啊，而且也不高，把这把也相信，现在都没有。这俺这不如他一把这把的，那边都没不嘛。其他的那位白天咱俩并不接浪到啊当天，我这两年说的不是来不是当年啊不愿意，你听他安排你，你那啥都是个，活动那啥都是个，买地那啥都是个，吃地那啥都是个，想买过那啥都是个，吃多少斤那啥都是个，下回那啥都是个，到回那啥都是个，我那啥都是个。哎呀你咋着这个帮你咋着这个那那你咋着这个谁有你咋着这个你你咋着这个呀你咋着这个你就你咋着这个就你咋着这个那你咋着这个没嘛你咋着这个老家你咋着这个你也告你咋着这个那你咋着这个你看谁能杀多这个没弄到都能杀多这个啊这里能杀多这个我个叫你杀多这个那么这个叫你杀多这个一把手有几年杀多这个徒弟那不如他一把的来的要拉到面子不要哭回答你你拉到爱情都这就把你家空了咱们不加工人一样搞的嘛的叫拉你一这还是你对这些我的东西对这压抑空我所的记忆不是在阿丹对你的我的理念现在对你我安慰谈压抑后你你不是在我对我把你养的所以这都是的不来对的谁是你同意这外面咱家的这股路大于不来谈路现在多无意这个这股路才一百的百的年少的啊不能记得年少的啊算了都不干了还金白呀年少的啊算了金的刚才算了金的百的还金呀年少的啊的一夜都算了都不想安列过下面嘛不得不提议还金白呀年少的啊的才能不吧一年呀我凭他把一无效益年少的啊的现在当你要来谈到目的这股路他一把的白地呢领导谈下来的股股无畏这股当你要来谈你一这股当你要来谈你的这股路他一把的白啊年少家的一家的股没有目的虽然都在是不在一也不要看他在那里面的领导一个女家的你领导一没必胜利的他家在那里也被你无名的母亲他现在也不卡进那种思维看见那些表兄弟家的这个股他把握你在那里面这边啊那我看那边家那样可以你们好吧他现在呀一定一定你都来这个阿弟阿三讨论那家也这样来他不如的阿弟弟中的他们那边们那都因为你在家压顿你阿家在那里停下去打一阿金罗应该带那个的带不带那都啊那个的带不带那都啊那多倍咋的啊阿金罗应该带那个的带不带那都啊那也多倍咋的啊
ဖေးနာတိုင်းမကဒတိုင်းတို့၌ဓမ္မရဲ့ပေါင်းနေတဲ့ပြည်စုံသောခိုင်းနေတဲ့ပြည်စုံသောခိုင်းနေတဲ့ပြည်စုံသောခိုင်းလျားတဲ့ပြည်တော်တင်ရတော်ကျော်သောသူဝါဒတည်တယ်ပြည်တော်လူတော်ကောင်းဝေးမြတ်ကဓမ္မထားတော်ဤတမနာပြမနာတို့သည်ဤရာရဲ့ပြည်သူဝါကရန်ရောက်လာကုန်၏ဤဘုရားနာကတရာသည်ဒရီယဘောင်းနေပြေဆုံးဤခိုင်းနေတဲ့ပြေဆုံးဤခိုင်းလျားတဲ့ဤတင်ကြဤကျော်သောဤအယူဝါဒတည်တွင်လူဖြစ်ဤသူတော်ကောင်းဟုလူအများကတမုဒ္ဒတို့ဖြစ်ဤဖေဘုရားနာကတရာသည်လေဟာကြေပြီးသူဟာကရန်ရောက်လာဤဤမက်ကလေးခေါ်တာလာသည်လေအဘိဓဂေဒဂံဗလာသည်ဘဂုဒ္ဓကိစ္စယနာတိပိဇယဗေလတဗုဒ္ဓတိနိဂန္ဓနာတဗုဒ္ဓတိဒရိယပေါင်းနေပြေဆုံးဤခိုင်းနေလေပြေဆုံးဤခိုင်းတရားလည်းပြည့်ဤတွင်ကြဤကျော်သောဤအမူဝါဒတည်တွင်လူဖြစ်ဤလူတော်ကားဟုလူအများကဓမ္မဓာတုဖြစ်ဤထိုနိဂန္ဓနာတဗုဒ္ဓတိလည်းမသက်ကြည့်သူဝါကယံရောက်လာဤဤအဘဒမတိလည်းဒရိယပေါင်းနေပြေဆုံးဤခိုင်းနေလည်းပြေဆုံးဤခိုင်းရလည်းပြေဤထင်ရှားဤကျော်သောဤအယူဝါဒတည်တွင်သူဖြစ်ဤလူတော်ကောင်းဟုလူအများကသမုဒ္ဓသူဖြစ်ဤထိုယံဘုဒ္ဓမှာသူလည်းငါကယေကြည်သူဝါကယံရောက်လာဤထိုယံငါတိုင်းမကဒတိုင်းတို့၌ဒရိယပေါင်းနေလည်းပြေဆုံးသောခိုင်းနေလည်းပြေဆုံးသောခိုင်းရလည်းဖြစ်သောသင်ရသောကျော်သောအယူဝါဒဒီတူလေးဖြစ်သောသူတော်ကောင်းဟုလူအများကသမုဒ္ဒတိဖြစ်သောဤတမနာပြမနာတို့သည်ဤရသောကျော်ပြုသောဟာကယံရောက်ကုန်၏ထိုအချင်းတမနာပြမနာတို့တွင်အမေတမနာပြမနာသည်တတိတို့၏အယူဒေသံယအလေးစားခံယအမျက်နှိုးခံယအပူဇော်ခံယနေသည်အဘဒမနာဒမနာကိုသတိတို့သည်အယောဇေပြု၍အလေးပြု၍အမိပြု၍နေကြကုန်သည်ဟုအကြာသာသာသည်ဖြစ်ပါ၏ဟုပြော၏239ထိုကြီးဝေ၌အကျေတော်သူတို့သည်ဤသို့ဆိုကြကုန်၏ဤပုရဏကတ္တရသည်သရိယပေါင်းနှင့်လည်းပြည့်စုံ၏ခိုင်းနှင့်လည်းပြည့်စုံ၏ခိုင်းစရာလည်းပြည့်၏ထင်ရှား၏ကျေသော၏အယူဝါဒတည်တွင်သူဖြစ်၏သူတော်ကောင်းဟုလူအများကသမုဒ္ဒတည်ဖြစ်၏ထိုပုရဏကတ္တရာသည်လည်းဓမ္မတို့၏အယူအတည်မခံရအလေးစားမခံရအမြတ်တို့မခံရအပူဇော်မခံရပုရဏကတ္တရာကိုလည်းဓမ္မတို့၏အယူအတည်ပြု၍အလေးပြု၍အမိပြု၍မနေကြကုန်ဤသာဒီကူဒီကပုရဏကတ္တရာသည်အယံသာမြတ်စွာသောပရိသတ်၌တရားဟော၏ထိုပရိသတ်၌ပုရဏကတ္တရာ၏ဓမ္မိတယောက်သည်အရှင်တို့တင်တို့သည်ပုရဏကတ္တရာကိုဤအကြောင်းကိုမမေ့ကြပါကုန်နှင့်ဤပုရဏကတ္တရာသည်ဤအကြောင်းကိုမသိပါငါတို့သည်ဤအကြောင်းကိုသိကုန်၏ငါတို့အားဤအကြောင်းကိုမေ့ကြကုန်သောငါတို့သည်ဤအကြောင်းကိုအရှင်တို့အားဖြင့်ကြာကုန်အားဟုအတံပြု၏ဤသာဒီပုဒ်ကပုရဏကတ္တရသည်ဇမောင်းတို့ကိုမြောက်ကြည့်လျက်အရှင်တို့တိတ်သိသနေကြကုန်သောအရှင်တို့အတံကိုမပြုကြပါကုန်နှင့်ဤသူတို့သည်အရှင်တို့ကိုမမေ့ကြပါကုန်ဤသူတို့သည်ငါတို့ကိုမေ့ကြပါကုန်၏ငါတို့သည်ဤသူတို့အားဖြင့်ကြာပါကုန်အားဟုမူတမ်းတော်လည်းမရပေပုရဏကတ္တရ၏ငါသာသောတပည့်တို့သည်မိမိဤဓမ္မဝိညာဉ်ကိုမသိငါသည်ဤဓမ္မဝိညာဉ်ကိုသိ၏မိမိဤဓမ္မဝိညာဉ်ကိုအတွေ့သိနိုင်အံ့မိမိမတ်သောအခြင်းရှိသူဖြစ်၏ငါသည်မတ်သောအခြင်းရှိသူဖြစ်၏ငါ၏ဇကားသည်စင့်သက်၏မိ၏ဇကားသည်မစင့်သက်မိသည်ခြင်းဟုဆိုသည်သူကိုနောက်မှဆို၏နောက်မှဆိုသည်သူကိုကျေဥ်ဆိုရင်ဒီကြမင်းသားလေးလာထားတော်စကားသည်မင်းစီတို့ပြန်တဲ့၍ဒီလေကြီးမင်းအယူ၌ရှိသောအပြစ်ကိုငါတင်ပြပြီမင်းအယူနေကြီးငါတင်ပြတော့အပြစ်မှလွတ်မြောက်ရန်ပြားချမ်းကျေဥ်တော်အကယ်၍စွန့်နိုင်ခြင်းလည်းယခုပင်ဖြစ်ခြင်းတော်ဟု
哇大地别夸大家口音你的人不让那个大大的你的有的那看呀啊你的有那看呀啊你的有那看呀啊不让那看呀不让那个大大的母亲你的有的地位啊你的地位啊你的地位没你家口不让那个大大的家大大万万知道还有一点啊再看呀都不服佛家空义阿杰德迪罗尼一个佛家空义一那个你高大拉迪呢阿吉达吉达甘的拉迪那古达吉达耶纳迪你的亚布那达布达迪你甘达那达布达迪那里也帮你来别种义开你来别种义开在亚来别义天下义叫做义如阿达迪天路别义不要把我们的人家把他们打住去说你看到那家不打的呢你的也有的吗看呀也有吗看呀你看到吗看呀啊不说吗看呀你看到那家不打过来你的也有的地位也有的啊你就也没你家公你的地不地的你看到那家不打的你看到那家做不对的那这样好意所谓的那你看到那大部大你的一直要的而且印度你看到那大部大啊也叫我们的家八公年一你看他那大部大的也叫我们的啦那到底也叫我们的八公一那都啊也叫我们的八公了那到底也叫我而且印度啊是家八公安慰的三句你的是不是的你看到那大部大的我忙得我苗起你阿金都这些烦你家八公了阿金都阿丹我们去家八公了一度都比阿金都我能没家八公一度都比我的我没八公一我都比一度都啊你家公阿我比丹都来没压力你看他那大不大意那家都在你都比你比一的马为你阿公那地我的一的马为你阿哥第一你的一的马为你阿哥阿哥第一你的一马都阿金西都第一我的一马都阿金西都第一我一的嘎的现在一你一的嘎的马现在你的一先无所见的我脑马所以脑马所见的我先无法所以你家面上你哪他的他嘎的自己都变得也比你你有那些的阿弟哥我听家里的一年级我听家的阿弟妈六秒羊压将军无的阿哥一三奶年来也哭遍天心老虎我大弟弟谁夸大家公益你不能你看他那大不大的你的也有的那看呀也有那看呀年路那看呀啊不知道那看呀你看他那大不大过来他你都比我的地位啊我地位啊你地位没你家过你看他那大不大的呢那把我忙觉得他也天天啊在看呀都是一路我家过一那样路呢啊觉得都都比一路我家过一一样高的马地呢他也帮你呢别容易开你呢别容易开在亚来别一天下一叫做一啊一娃的地段都别一不要让我乱亚的这么大都别一一样高的马地呢他一定要有的看亚一你就看亚一啊你就看亚一啊不要看亚一两个的马过来的地都地我都为你在意啊你就为你家公益你的你不理他养过的马地呀那个面子的不理他来这样好意可不理他那养过的马地他的养的马地强完意可强完都为这点中国的要地那心被谁家你完了啊心里也当了不完了那都以谁让面子的地这样好你一路我也提醒注意养过的马地那么个苗条的不理的奶这样我你的阿哥难过的那一个力度啊你在站着来讲超难站着来讲那些地大地
ရသာမြတ်ဒီမာတို့အားဟောမိတရားကိုနာကြားကြခုံအံ့ဟုဘုရားကိုသမာဝတောင့်တသောတဘောရှိသည်ဖြစ်၏လူများအပေါင်းသည်ရှိရှိဒီနေ၏နမာတိလေးကိုဖြုံးလေရ၌ဘုရားကောင်ဘုရားဦးမှရှိသောဘုရားကြီးကိုဒီဝိနေတိယောက်ျားကိုလူများအပေါင်းသည်တောင့်တသောတဘောရှိသည်ဖြစ်၏ရှိရှိဒီရတကဲ့သို့ဒီဒီတာလင်ရန်ကိုဒနာသည်ရမကမြတ်စွာဘုရားတော်၌တရားဟောမိသောခါမြတ်စွာဘုရား၏တမိတို့အားသိသတ္တံတော်၎င်းသောင်းဝံတံတော်၎င်းမဖြစ်သည်သာဒီမြတ်စွာဘုရားဒီမှာတို့အားဟောမိတရားကိုနာကြညာကုန်အံ့ဟုထိုရန်ကိုယ်တမကိုတောင့်တသောသဘောရှိသည်ဖြစ်၍လူများအပေါင်းသည်ရှိရှိသည်နေ၏ရန်ကိုယ်တမ၏တမိတို့သည်သတင်းသုံးပါးသို့နှင့်မတင်းတင်း၍သိက္ခာချလျက်လူတတ်ကြစေသာမူဘုရားဤကုန်းကိုလည်းပြောဆိုလေးရှိကုန်၏။တရားဤကုန်းကိုလည်းပြောဆိုလေးရှိကုန်၏။သံဃာဤကုန်းကိုလည်းပြောဆိုလေးရှိကုန်၏။လူတစ်ပါးကိုမပြည့်ရဲကုန်မူ၍ငါတို့ဒီသားရင်းကျက်တည်းမရှိကြကုန်။ငါတို့ဒီဘုကံမြဲပါကုန်၏။ထိုငါတို့ဒီဤတို့ကောင်းစွာဟောကြားထားသောသာသနာတော်၌ယဟန်ပြုကြပါကုန်လျက်အတတ်တဲ့ဇုံပြည့်ပြည့်စုံစုံစည်စည်ပြည့်ပြည့်မြတ်သောအခြင်းကိုကြည်ညာမတတ်နိုင်ကြကုန်ဟုမိမိကိုယ်ဝေဒါလင်ကျဲ့ရကြကုန်၏။ဘုသူတို့သည်အယံသောအဖြစ်ဖြင့်တော်၎င်းဥပဒကအဖြစ်ဖြင့်တော်၎င်းငါသာသီလတို့ကိုစောင့်တည်၍ကြည်ညာကုန်၏။ဤတလင်ငါကိုဓမ္မတိတတိတို့ဤအမျိုးအသေးခံရဤအလေးအစားခံရဤအမြာအမျိုးခံရဤအပူဇော်ခံရဤဇာန်ကိုဓမ္မကိုလည်းတတိတို့သည်အမျိုးအသေးပြု၍အလေးအမြာပြု၍အမိပြု၍နေကြကုန်ဤဟုဘုရားဤ147ဥဒာဤငါကိုဇာတိများရေပင်လေးကမြန်တို့ဘုရားကြောင့်ဖြစ်သောအမျိုးအသေးပြု၍အလေးပြု၍အမိပြု၍ဒီကြောင့်ဖြစ်သောအသွေးများသောတရားတို့ကိုမာနိုင်ရှိသည်ဟုဒီမြင်တတ်ဟုမိတော်မူ၏အရှင်ရာမြတ်စွာဘုရားကိုတတိတောဒီရေပင်လေးစားမြန်သောပြုသောကြောင့်ဖြစ်သောအမျိုးအသေးပြု၍အလေးပြု၍အမိပြု၍နေကြောင့်ဖြစ်သောမာသာသောတရားတို့ကိုမြတ်စွာဘုရား၌ဤသည်ဟုအတ္တမုတ်မြင်ပါ၏အမေမာသာလိုမူဟုမူအကျဉ်းရမြတ်စွာဘုရားသည်အာဟာရနေပါ၏အာရနေပါကြည့်ကုန်ကိုလည်းပြည့်ကျူတော်မူလို့ရှိ၏အကျဉ်းရမြတ်စွာဘုရားသည်အာဟာရနေပါ၏အာဟာရနေပါကြည့်ကုန်ကိုလည်းပြည့်ကျူတော်မူလို့ရှိခြင်းဟုသောဒီပဒမတရားကိုမြတ်စွာဘုရား၌ရှိသည်ဟုအပင်တို့ကောင်းစွာမြင်ပါ၏ဒီတရားကြောင့်မြတ်စွာဘုရားကိုထရီတို့သည်ရေတေကုံဤလေးစားကုံဤညံတို့ကုံဤပူဇော်ကုံဤအယေအတေပြု၏အလေးပြု၏အမိပြု၏မိကုံဤဖြစ်အခြင်းများတပန်းတို့ဖြင့်လည်းရသာပြတိရရတံများတို့ဒီနှံဖြင့်ရောင်ရဲ၏ရရတံများတို့ဒီနှံဖြင့်ရောင်ရဲခြင်းဤကုံကိုလည်းဤကျူတော်မူလေရှိ၏အခြင်းပဲရမြတ်စွာဘုရားသည်ရရတံများတို့ဒီနှံဖြင့်ရောင်ရဲ၏ရရတံများဒီနှံဖြင့်ရောင်ရဲ့ကြည်ဤကုန်ကိုလည်းပြည့်ကျူတော်မူလေရှိခြင်းဟုသောဤဒုတိယတရားကိုမြတ်စွာဘုရား၌ဤသည်ဟုအရှင်တို့ကောင်းစွာမြင်ပါ၏။ယင်းတရားကြောင့်မြတ်စွာဘုရားကိုတမိတို့သည်ရေတေကုန်ဤလေစားကုန်ဤညံတို့ကုန်ဤပူဇော်ကုန်ဤအယေတေပြု၍အလေးပြု၍အမိပြု၍နေကုန်ဤဖြင့်အရှင်မြတ်တပံတို့ဖြင့်လည်းမြတ်စွာဘုရားသည်ရရတံများသောဇံဖြင့်ရောင်ရဲ၏ရရတံများသောဇံဖြင့်ရောင်ရဲခြင်းဤကုန်ကိုလည်းပြည့်ကျူတော်မူလေရှိ၏အရှင်မြတ်စွာဘုရားသည်ရရတံများသောဇံဖြင့်ရောင်ရဲ၏ရရတံများသောဇံဖြင့်ရောင်ရဲခြင်းဤကုန်ကိုလည်းပြည့်ကျူတော်မူလေရှိခြင်းဟုသောဤတတိယတရားကိုမြတ်စွာဘုရား၌ဤသည်ဟုအရှင်တို့ကောင်းစွာမြင်ပါ၏ဒီတရားကြောင့်မြတ်စွာဘုရားကိုတမိတို့ဒီယေတိကုံဤဝေစာကုံဤညနိုးကုံဤပူဇော်ကုံဤအယောအတေပြုရေအလေးပြုရေအမိပြုရေနေကုံဤလို့အရှင်ဘုရားတပံတို့ဖြင့်လည်းမြတ်စွာဘုရားသည်ရရတမညာတော်ကြောင့်ဖြင့်ရောင်ရဲဤရရတမညာတော်ကြောင့်ဖြင့်ရောင်ရဲခြင်းဤကုံကိုလည်းပြည့်ကျူတော်မူလို့ရှိအရှင်ဘုရားမြတ်စွာဘုရားသည်
Ya ya damya do jang pin yang ye yi ya ya damya do jang pin yang ye ji ko ko le ti ju do mu lo chi chin hu do yi sa dai da ti ha ko nyat sa bya nai chi ju hu a ti no khong sa nyin ba yi min de ya jang nyat sa bya ko ta ji do di yo de gon yi le sa gon yi nyan no gon yi du do gon yi a ye a de ju ye a le ju ye a mi ju ye ni gon yi yi အရှင်ရာတဗံဒုက္ခေမြတ်စွာဘုရားသည်သိဉ္ဇာအရတုကတ္တမူ၏သိဉ္ဇာအရတုကတ္တိဂုံကိုလည်းဤကြည့်တော်မူလေ၏အရှင်ရာမြတ်စွာဘုရားသည်သိဉ္ဇာအရတုကတ္တိသိဉ္ဇာအရတုကတ္တိဂုံကိုလည်းဤကြည့်တော်မူလေ၏ဟူသောဤသင်္ဇမတရားကို မြတ်စွာဘုရားနိုင်ဤသူအကျွန်ုပ်ကောင်းစားမြင်ပါ၏မြင့်တရားကြောင့်မြတ်စွာဘုရားကိုတည်ပြီးသည်ဘုဒ္ဓဂုံဤလေးစားဂုံဤညာနုဂုံဤသူသောဂုံဤအမျိုးအတေပြုရေအလေးပြုရေအမိပြုရေဤဂုံဤနာအရှင်ဗျာမြတ်စွာဘုရားကိုဓတိတတေယုတ်ပြီးလေးစားညာနေပူဇော်ကြောင့်ဖြစ်သောအမျိုးအတေပြုရေအလေးပြုရေအမိပြုရေလေးကြောင့်ဖြစ်သောဤတရားငါးပါးတို့ကို ညဇာညာနိုင်သူအကျွန်ုပ်ကောင်းစားမြင်ပါ၏ရောက်၏မြေယာ၄၀ဖြင့်ဥဒ္ဒယီအကေဝေငါကိုရံကိုတမ္မာတိအာဟာရမြေပါ၏အာဟာရမြေပါ၏ဂုံကိုလည်းဤကျူလေဤဟုနှလုံးသွင်းရတတ်သည်ဘုဒ္ဓလေးစားကုန်မြတ်လို့ဂုံပူဇော်ကုန်များအယောအသေးကြီးရဲ့အလေးကြီးရဲ့အမိကြီးရဲ့နေကုန်များအဥဒ္ဒယီတို့တို့ဖြင့်မူဖန်တလောင်းစားမြတ်ဟန်တလောင်းသာဝေမြအုတ်ချစ်ဒီမြအုတ်ချစ်ဒီဒဝေမြအာဟာရရှိကုန်သောငါဤတပိတို့သည်ရှိကုန်၏ဥဒ္ဒယီငါသည်တက္ကတယံဤတပိချင်းအောင်နာယင်းမြတ်သောသံဃောလည်းသုံးဆောင်၏သံဃောလည်းသုံးဆောင်၏ထို့ကြဲ့အလွန်လဲသုံးဆောင်၏ဥဒ္ဒယီအကေယေငါကိုဇဟံကောတမတိအာဟာရမြေသာ၏အာဟာရမြေသာကြီး၏ဂုံကိုလည်း ဒီလူလေးစီဟုနှလုံးသွင်းရတမိတို့သည်ဝေဒေကုံလေးစားကုံမြတ်နိုးကုံဒုသောကုံညာအယောအတေပြုရေအလေးပြုရေအမှုပြုရေနေကုံညာအဥဒယီဖန်တလောင်းသာမြဖန်တလောင်းသာဝေမြအုတ်ရှိတိညာအုတ်ရှိတိတဝေမြအာဟာရရှိကုံသောငါဤထိုတတိတို့သည်ဤအာဟာရမြေပါမှုရှိသောအကျင့်တရားဖြင့်ငါကို မယောတေကုံညာမလေးစားကုံညာမမြတ်နိုးကုံညာမပူဇော်ကုံညာအယောအတေပြုရေအလေးပြုရေအမိပြုရေမနေကုံညာဖြစ်ဥဒ္ဒယီအကေယေငါကိုဇဟံကောတမတိယယတမြတ်သောသင်္ကန်းဖြင့်ရောင်ရဲ့ဤယယတမြတ်သောသင်္ကန်းဖြင့်ရောင်ရဲ့ဤဂုံကိုလည်းဤကျူလေးဤသမီးတို့သည်ဝေဒေကုံညာအလေးစားကုံညာညံ့နိုးကုံညာအဘူဇော်ကုံညာ အယောတေပြုရေအလေးပြုရေအမိပြုရေနေကုန်များအဥဒ္ဒယီမြေမုံအလေးလင်းကတော်ဗန္တကုတင်ငန်းကိုဆောင်ကုန်သောခေါမတော်တင်ငန်းကိုဆောင်ကုန်သောငါဤတမိတို့သည်ရှိကုန်၏ထိုတမိတို့သည်သုတ်တန်တင်းချိုင်းမှ၎င်းတံမြေကြီးစီရာအမိုက်ပုံမှ၎င်းအေးဈေးမှ၎င်းအဝတ်စုံတို့ကိုရေးချေတာသူကုတ်တင်ငန်းပြုရေဆောင်ကုန်၏ဥဒ္ဒယီငါသည်တယံတခါ ဒါယကတို့လူတန်းတဲ့ဒီမန်တို့ကိုဆောင်၏ခိုင်တန်းကုန်သောသာခြင်းသာသောကြောင့်ခေါင်းပါမှုရှိကုန်သောဒုတိမွေးခြင်းအတူလူမြန်သည့်အမွေးရှိသောဒီမန်တို့ကိုလည်းဆောင်၏ဥဒ္ဒယီအကြေးငါကိုရဟန်းခေါ်တမတိယယတမြဘောဒီမန်ဖြင့်ရောင်ရဲ၏ယယတမြသောဒီမန်ဖြင့်ရောင်ရဲ၏ဂုံကိုလည်းဤကျူလေးရှိ၏ဟုသတိတို့သည်ရေတေကုံညာအာ ဝိဇာကုံညာအမြတ်နိုးကုံညာအမှုသောကုံညာအဝေအသေးပြုရေအလေးပြုရေအမိပြုရေနေကုံညာအဥဒယီတို့တို့ဖြစ်သူမြေမောအလေးလေးကတောပန်တကူတင်ငန်းကိုဆောင်ကုန်သောခေါမတော်တင်ငန်းကိုဆောင်ကုန်သောလုတ်တန်ဒီချိန်မှ၎င်းတံမြေကြီးစုရာအမိုက်ပုံမှ၎င်းအိမ်ကြီးမှ၎င်းအဝေစုတို့ကို ရေးကြတာဒုက္ခပင်ကမြည့်ရေဆောင်းကုန်တော်ငါဤသူတတိတို့သည်ငါကိုဤတင်ငန်း၌ရောင်ရဲသောအခြင်းတရားဖြင့်မယိုးသေးကုံရမလေးစားကုံရမမြနိုးကုံရမပူဇော်ကုံရ
အလိုပြု၍အလိုပြု၍အမိပြု၍မနေကုန်ရာဖြင့်ဥဒ္ဒယရသည်ငါကိုယံတော်ဓမ္မသည်ရရဓမ္မတော်ဇံခြင်းရောင်ရဲ့ဤရရဓမ္မတော်ဇံခြင်းရောင်ရဲ့ကြည့်ကိုယ်ကိုယ်လည်းဤကျူလေးစီဤဟုသတိတော်ကြီးရတိကုန်ရာအံမိဇာကုန်ရာအံမျိုးကုန်ရာအံပူဇော်ကုန်ရာအံအေအေဒီဒီရေအနေဒီရေအမူဒီရေမြေကုန်ညာဥဒာယီဒေဒေပြေကိုပိဏဘာတူတင်ကိုရောက်တည်ကုန်တော်အိခင်မပြဆန်းရတော်အချင်းနဗဒနာတူတင်ကိုရောက်တည်ကုန်တော်ဓမိတ်လည်းဆဲ၍ဆန်းဆန်းတော်အချင်းနိုင်မွေးလျော်ကုန်တော်ဃာယီတရီဒေဒီရှိကုန်၏ဘေတရီဒေဒီရာတွင်ဘဝင်ကုန်သည်ရှိတော်မြေရာချင်းပိတ်တော်လဲမတရားကုန်ဥဒယင်းငါဒီတကားတွင်ပြည့်ပြရား၌လေရေကျသာတွင်မဲတော်စပဲလုံးကကျင်းတော်ညာသာတော်ရင်ညာသာတော်ရင်ညာရှိတော်တလေးကံကိုတုံဆောင်၏ဥဒယီအပြည့်ရင်ငါကိုယံတော်ဓမ္မသည်ရရဓမ္မတော်ဇံခြင်းရောင်ရဲ့၏ရရဓမ္မတော်ဇံခြင်းရောင်ရဲ့ခြင်းကိုလေပြီးကျူးလေရှိ၏ဟုသတိတို့သည်ရေသေးကုန်ညာအလေးစားကုန်ညာအညာတို့ကောင်ညာပူဇော်ကောင်ညာအယောအတူပြု၍အလေးပြု၍အမိပြု၍နေကောင်ညာဥဒ္ဒယီမိန်တော်သူချင်းကိုဖောက်တည်ကုန်သောဒီခြင်းမပြဖန်ရတော်အပြင်သဗ္ဗဒါနသူချင်းကိုဖောက်တည်ကုန်သောဒလိတ်လက်ဆက်ရင်ဆံခံတော်အပြင်၌ဝိရောကုန်တော်ရာတွန်းတော်ဝန်ကုန်သည်ရှိသောမိယာခြင်းပြင့်သိတော်လေမတရားကြကုန်သောငါဤတို့တပိတို့သည်ဤရရဓမ္မသောဇံဖြင့်ရောင်ရဲသောအချင်းဖြင့်ငါကိုမရေသေးကုန်ရာမလေးစားကုန်ရာမမြန်သောကုန်ရာမပူဇော်ကုန်ရာအယေသေးပြု၍အလေးပြု၍အမိပြု၍နမေကုန်ရာတို့ဒုဒ္ဒယီအကယ်၍ငါကိုယဟန်တော်ဓမ္မသည်ရရဓမ္မသောကြောင့်ဖြင့်ရောင်ရဲ၏ရရဓမ္မသောကြောင့်ဖြင့်ရောင်ရဲသည်ကိုယ်ကိုလည်းဒီကျူလေးဒီရတိတို့ဒီဝေတိကုံညာအံလေးစားကုံညာအံနည်းနိုးကုံညာအံပူဇော်ကုံညာအံအဘိုးအတေကျူရအလေးကျူရအမှုကျူရမူကုံညာအံဥဒယီတိတိရင်၌နေခြင်းဝေကံမူတိခြင်းကိုတိုက်ပြီးကုံတော်ဝိနီကောင်းနိုင်နေခြင်းအဘောကတိကတိခြင်းကိုတိုက်ပြီးကုံတော်ဂါဤတတိတို့ဒီရှိကုံဤသောတတိတို့ဒီရှင်းလာတို့ပါလုံးအမေတို့မခြင်းကကုန်ဥဒယင်းငါဒီတယံတခါအတွန်းအပလေးချံသာကုန်သောဝေမတိုက်ကုန်သောလူကုန်သောတခါရရှိကုန်သောသိဒ္ဓသောလေတာတခါရှိကုန်သောအထုတ္တသောကြောင်း၌လည်းမည်ဤဥဒယီအစွေငါကိုယံတော်ဓမ္မသည်ရရဓမ္မသောကြောင်းဖြင့်ရောင်ရဲ၏ရရဓမ္မသောကြောင်းဖြင့်ရောင်ရဲခြင်းကိုယ်ကိုယ်လည်းဤကျူလေရှိ၏ဟုဤတတိတို့သည်ဝေဒေကုံညာအံလေးစားကုံညာအံမြန်လို့ကုံညာအံပူဇော်ကုံညာအံအယောအတေပြုရေအလေးပြုရေအမိပြုရေမြေကုံညာအံဥဒယီတစ်ပင်ရနိုင်နေခြင်းဘုက္ကမုတုခြင်းကိုသောက်တည်ကုန်သောလူနီကောင်းနိုင်နေခြင်းအဘောကတိကတုခြင်းကိုသောက်တည်ကုန်သောစိလာတို့ပါလုံးအမောတို့မခြင်းကကြကုန်သောငါဤတို့တတိတို့သည်ငါကိုဤရရဓမ္မသောကြောင့်ဖြင့်ရောင်ရဲသောအပြင်တရားဖြင့်မရိုးသေးကုံရာမလေးစားကုံရာမမြန်သောကုံရာမပူသောကုံရာအယိုးသေးကြည့်ရအလေးပြု၍အမိပြု၍မနေကုံရာဤဥဒ္ဒယီအကယ်၍ငါကိုဇံသောဓမ္မသည်သိငင်သောရတ္တိဖြင့်ကလေးရှိ၏သိငင်သောရတ္တိဖြင့်ကခြင်းကိုကိုလည်းဤကျူလေးရှိ၏ဟုဤသောတတိတို့သည်ရိုးသေးကုံရာအံလေးစားကုံရာအံညံလို့ကုန်ညာပူဇော်ကုန်ညာအယောတေပြု၍အလေးပြု၍အမိပြု၍နေကုန်ညာဥဒ္ဒယီတော်၌တနေခြင်းအာရိညပြည့်သူတင်ကိုလောက်ပြီးကုန်သောအစွန်အပြည့်သောကြောင်း၌နေကုန်သောငါဤတတိတို့သည်ရှိကုန်၏ထိုသူရှိတို့သည်လူခြင်းမနှီးမဝေသောသောမြင့်ဤရဲ့အစွန်ပြည့်သောကြောင်းတို့ကိုတော်ဝင်ကုန်၍နေကြကုန်၏ထိုတည်းဒုဒီနာဝတဲ့ခြင်းပါတိမောက်ပြခြင်းငါတန်သာအလေတို့ဝင်ရောက်ကြကုန်၏ဥဒ္ဒယီငါသည်တယံတကယဟန်ယံမိမဥပတကဥပတိကမမင်းမင်းဤအမတိတ်တိတ်တိတ်တို့ဤတည်းဒီတို့ဖြင့်
No, no, you need to eat. Did I eat? Okay. Singing at the Gadi, Gomola, Gigule, Giro, Gadido, Yede Gonya, Miza Gonya, Yano Gonya, Mula Gonya, No Adobe, Allegie, Amidu Yene Gonya, Uda Yi, Donai Banigan, Aminyaki, Dudin, Rodi Gonda, as long as Yaki, Donai Nigonda, Luni Mani. ดอมยังนี้อดุนัยอาจารย์เดชดอมเดชดอมยังนี้เมื่อกงดอลลาร์ก็ได้ยินบาดีมาอุบัติเหตุนะนั่งกันเลยดูเมื่อจะกงดอมาอีเดดดีเดดีมาโก้เฮ้ยยังยังยัดดูใครอยู่ต่อใครยังเดียบยังไม่ยอดดูกงยังไม่เลี้ยงกงยังนั่งยังเลี้ยงกงยังมาบูชากงยังอาจารย์เดชดีเลี้ยงดีเลี้ยงมีดีเลี้ยงมันมีกงยังนะอุบัติเหตุอีเดือน ยิงอาบาดอดีอาดูยิงอาบุงอาอีดาบิดูดีเยดีดีมากุงดีจัดดีมาฮกุงยันเอดีมากุงดีจัดดีมาฮกุงอายุเดนี่เอลูดีเอมีดีเอมันอีจากุงเนี่ยลีเจตุอุดายิงอาอีดาบิมาโยเดนี่จัดยันเอบูจาจังเจตุอายุเดนี่เอลูดีเอมีดีเอเนี่ยจังเจตุอาจารย์ยังอาโยเดนี่จีกงีอเบงอาโยเดนี่ อุดายิงอาอีเดวิโดดีฮังกอดามาดีดีลาจีโนมยาดอดีลาอาจุเนบีจงอิฮูอัลลอฮ์มยาดอดีลาในจีมังกงอิอุดายิงอาอีเดวิโดดีฮังกอดามาดีดีลาจีโนมยาดอดีลาอาจุเนบีจงอิฮูอัลลอฮ์มยาดอดีลาในจีมังจัดจิฮูดออิดียาดีกับบัตมาดีอาบีดีนินดียาจงอาอีเดวิโดดี โยเดกงอีเลจากงอีเมโนกงอีดูจากงอีโยเดบุญเยอเนบุญเยอามีบุญเยเมกงอีเมียลีเจลีอุดายีดาบะเมฮาอีดาบิโดดียังกอดามาดีบิดีฮีดาเลนมีฮีฮียังกอดามาดีมิลีฮีดาเลนมีฮีฮียังกอดามาดีอาดูดีฮีดาเลนเทียฮออีอาดูมาดีเทียฮอดีมาฮู ยังกอดมาดีอาจารย์ที่จะดีอาโก้ด่าเลี้ยงหอยอาจารย์มาดีจะดีอาโก้มาหอยังกอดมาดีอาจารย์ว่าพอใจดีอาหอยอาจารย์ว่ามาพอใจมือเฮ้ยเทียหอยดีมาหูหูยังกอดเนี่ยเนี่ยนายจีมันจะกงอีอุดายิงอาอีเดียดูดียังกอดมาดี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 ด่าเลี้ยงดีหูหอยยังกอดมาดีมีดีดีด่าเลี้ยงดีหูหอย ยังกอดมาดีอาดูดีดาเลียนเทียหอยอาดูมาดีอาดูอาหอยดีโมยังกอดมาดีอาจังสุดอเทียกูดาหอยอาจังไม่สุดอเทียกูมาหอยังกอดมาดีอาจังกูพอใจดีอาหอยอาจังกูมาพอใจมือเทียอดีโมยังแก่ตัวยานยังไงที่มันจะจริงหัวดีอาดีอาดูดีอาดีอาเบรีนี่เดียจังอาอีดาบีดี โมเดกงอีเลจากงอีเมโนกงอีดูจากงอีอายุเอเดบุเยอเลดุเยอามีบุเยเมกงอีเนียลีเจนะอุดายดะรังเอฮาอีเดบิโดดียังกอดมาดียิ่งอายุยิ่งมีอายุยิ่ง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 อายุยิ
င်းရနိုင်ဒီမန်ကုန်ဤဥဒယူဒင်္ဂါဇုံဤစကားကိုအဘဲတို့ထင်မှတ်တနည်းငါဤတည်းတို့ဒီဤတို့ဒီကုန်လျက်ဤတို့မြင်ကုန်လျက်ငါညာစကားတန်ကုန်ညာအံရောဟုမြေတော်မူဤအရှင်ဗျာမဇုံကုန်ရပါဟုပြောဤဥဒယူငါဒီတည်းတို့တန်တန်ပြန်မှုကိုမတောင့်တာသင်္ကေအားဖြင့်ငါဤတွင်တွင်မှုဘုရားရှင်တည်းတို့တောင့်တကုန်၏ဘုရားရှင်ငါဤတည်းတို့သည်ဉာဏ်ရဓမ္မတို့ပြင်းနိုင်၏ဘုရားသောပြင်းနာကုန်၏ပြည့်စုံ၏ကြောက်ရွံ့နိုင်မှုစကားလမ်းကြောင်းကိုလည်းငြိမ်းလိမ့်မဟုဖြစ်ပေါ်လာသောသူတစ်ပါး၏ဉာဏ်ဆိုင်ကြောင်းမှုကိုလည်းအကြောင်းဉာဏ်တကားကောင်းစွာမြင်ရင်းဖြင့်နိုင်နိုင်လိမ့်မည်မဟုသောဒီအကြောင်းကိုမရှိဘူးလုံးခဲ့တော့ဉာဏ်ညာ၌ဒီမှန်ခြင်းဟူသောဤတရားသည်တတ္တိယတရားသည်ဉာဏ်တရားကြောင့်
Na i gari de de yo de go i ne za go i. Na ne go i de ya go i. Ayo de bu ye, ayo bu ye. Ami bu ye ne go i. Na ya li de to. Uda yi de bange nga i de vi do du. Da go de go da si nye vien. Si nye yo ja do, si nye ane ze kan ja ya do. Na dan do ting ga ye ahi ya do i. Sinye amandiya duka ahiya disa go me ja go i. Nedi ji da, madi do da ri do ya ri ya do i. Sinye amandiya yo fi ja i, madi amigo fi ja jen jen. To da ri do i de go me da si i. To da ri do di nga go sinye fi jang. Sinye do ya, sinye do ya do ya jang. Ahi ya do ya di amandiya go me ja go i. Nedi ji da nga di, to da ri do ya, sinye do ya do ya jang. He got a gin, Mandia will be jay. Hadi a me will be jay. Could a little is the good news that they eat. Uda, you married a little. Then don't I go down to the agent. He has loved us, and he's a Kandayado. Not done those things I hear he had to eat. He and Mandia will make that go eat. Maybe she's a Hadi do da vi do ari ya do i. Siye mandia go be ja i. Hadi ami go be ja di jen da vi do i. Se go ni de se i. To da vi do di nga go zinye je jang. Siye jo ya. Siye jo ya do ya. Jang ari ya do i. Adye mandia go me ja go i. Maybe she's a nga di do da vi do a. Siye jo ya do ya. Jang ari ya do i. Adye mandia go be ja i. Nadi amigo de jajin jen to da vi do i zi go. Nidda zi jen hu do i di adi. Sato da di adi. Nidda ya jang na i da vi do di. Nidda go i di ya go i. Nidda go i bu ya go i. Ayo a de bu ye a me bu ye. Ami bu ye ne go i. Naya li ze kong. Uda yi da bang le nga di da yi du a. A jin di a do go ho jia da yi ho jia do a dan jin gong do. Nga yi da yi du di da di ba dan yi ba do go. Bwa miya gong yi. Uda yi yi da na ro na yam di di bia do lo la. Yi jin yam da di ni di zong di hu yi. Lo ga na yi me mo mu a bu ya. Nya lo ma da mu do ma na da go be ya yi. Yi ya bang na yi ya bang bu. Pantele le si le ye. Ni yi. Vedana de na vedana go abandale le julia ni i. Say na izo go abandale le julia ni i. Yunja do lola. Yin yin yang da di ni. Yin yong di zi ni loga na. Nema mo be ya na lo ma da mu. Noma na za go be da wu. Gabo di ya do na gabo di ya do go. Abandale le julia ni i. To da di ba dan le ba go zi ya na. Maza do nga do yi da li do di. Abhingi yi e zung kanda ba do ya wi. Ye ja go yi. Uda yi da ban le nga di. Da li do ya jine ho hoja da yi. Hoja da di den jingo do nga yi da li do di. Nama ba den yi ba do ho gwa miya go yi. Uda yi yi da na ro na yi. Jahani ma li bo do di. Vunyan do agu do di ya do ho ma li di yan. Ayo zanga go zizi i, kato i, nuna go zizi i, zizi jinyao i, nuza i. Sibiri yonyango agudo diado go bezao yan. Ayo zanga go zizi i, kato i, nuna go zizi i, seko jinyao i, zizi i. Maje zizi gudo diado go zizi yan, ayo zanga go zizi i, kato i, nuna go zizi i. Seko jinyao i, zizi i. Sijido, kudo diya dogo, pidan ziyan mabiyo diya ziyan, nwanza bwamiya ziyan, diyanyo ziyan, bwamiya mubawana, ije zon ziyan, ano sana go vize yi, kato yi, leona go vize yi, seko tinyo yi, kuza yi, kota mabadan leba go bwamiya yanay, nwanza gonga nga ija widodi, abenye yi ezon, Kanta bedu yao yi nye ja gong yi. Uda yi da ban le nga di. Dali do a. Ejien do go hoja ta yi. Hoja ta di ya da. Sien gong do nga yi da di do di. Edi ba le ya. Do go zwa niya gong yi. Uda yi da da na do na. Yahan di san da se yin. Ejien yi da da na di. Yo za a do mu hu da wu yi ya nye.
你懂得尽忠体力尽 AD 八月将我光面一你的眼里将允许到他妈的不然而得没有说的你的眼里尽忠的尽忠体力尽 AD 八月将我光面一谁的眼将允许到他妈的不然而得没有说的你的眼里尽忠的尽忠体力尽 AD 八月将我光面一你们大伙的边疆的人啊叫你去到这哪里就是啊都没有说的你一样人最终的最终比你跟 AD 八也叫我帮你一说 AD 八留下来都是帮你一来你那时候的那一天你都得啊没你一样总看着别都要有你家公一不然你得到人那里你都要见的啊都是好家大一我家到底很担心工作蚂蚁的一个的应该的蚂蚁都会挂面工艺一旦一一大的那段来人行的一年压都外水大的那都外水大的那真的都会挂面艺你的应该的都挂面艺那真的都会挂面艺那么真的都会挂面艺一年压都外水大的那都外水大的明年的都会挂面艺这一年的那把都是我们家那家家工作那一天一度的每年一天总干的太多要是你家工艺不但一天半个那都的一度啊而且都要给我和家差异和家家的还担心工作那一天一度的不那把都是我们家工艺不但一一大的那个那样的一年一度要是他的那都要求他的那他不会帮你一你也不会帮你一那你不会帮你一那么你不会帮你一一年也都要求他的那都要求他的你也不会帮你一这不用啊那个帮你一那个那个帮你一的你都得没你也总看着他的要有你家苦一不但一再帮你那地的米都啊今天啊都是好家大一好家大的还在建工的那一家米都的困难发展我今天啊都是八年工艺不在于一大的那种那样的那般我的五百的五个大我知道那个平安那般我知道那个就像你要他的大我知道所有人那般都谢谢你的大地上都是我八年一咱们为了咱们人口保养一你的呀咱们人口保养一你的咱们人口保养一那的的咱们人口保养一咱们的咱们人口保养一没办法的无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 法的你有你的无法的咱们人口保养一我不信过那代我把你压在的压在的那那一个一度的每年也总看着太多要有你家公益不但你在办的那里这里都要请你要有好家大义好家大义的大义心中的那一个一度的也都应该是把许多那个把你公益不大义一大的那多难人行的满干的而有他妈背景的八年一满干的而将他妈定在八个八年一满干的这个他妈我打过八年一满干的而不他妈干的打过八年一满干的而在我不他妈阿姨我不八年一满干的用了他妈我也骂过八年一满干的这地他妈这地有八年一满干的第一天他妈地有八年一哦那边是八个我娘要奶奶娘家的蚂蚁的一个的每年一二生看着在的要有你家公益那样你在写我的一代帮人家的这一个爱情的要不好家他一爱情的要得不好家他一好家他的要担心我的蚂蚁的一个的一把的一毛卡的我娘公益如果咱一定是有的人是一个把咱那位毛卡的
Adon dan dan na yehu do. Ama adama yidi yiye. Adon dan dan na yehu do go su yi. Iga dubi ya wuhi mawka di. Tinde yihu ye dali zelong do yi. Iga dadi ya wuhi mawka di. Ziba di nga do go. Lewa nyom ya we. Dadi ya di nga do. Lewa jok di yin. Nana da di nga do go. Lewa na lewa do mu we. Come in the Azomaji, Nalon Dondeye. Ada Daniza Yetana Zango, Munzaye Ni, Ida the Doda, we Mokadi. Ada Daniza Yetana Zango, no one long Yahi. Winya the Azomaji, Nalon Dondeye. Winya Niza Yetana Zango, Munzaye Ni, Ida Benzama, we Mokadi. Winya Niza Yetana Zango. No one don't know ye, but don't the whom ya may you, and don't know the ye. I didn't think I yet the Nazango, and I didn't eat. Ela sat down with no cardi. I didn't think I yet the Nazango. No one don't know ye. You are dinya, not dinya yet the Nazango, and I didn't eat. Ela sat down with no cardi. You are dinya, not dinya yet the Nazango. No one don't know ye. Dinya wait another ease day at the door. Niyo dadama bago unzaye nii. Iga adama ui mawkadi. Pejibada ui mawkade ho. Mwamiya yanayimya zadong na ida hido di. Abenyi ii ezo. Sande fedo yawe nizago ii. Sneya nizago. Uda yii dadane ngadi. Tabide wa ajindi adogo hodya ta ii. Hodya ta di e danjingo no. Na ida hido di. Lamo jiao, diba ye dena zan, diba dogo bwanya go yi. Adun dandana yewe, amma jidu diyadu. Aba dandana yi, azin lama la jidi denye do. Diba yew ne wami ye do, diba yew dogo. Nigde lamo le ye biya. Ye anu ye amma jidi, ida badama abiba ye dena di. Adun dandana yewe, amma jidu diyadu. Aba dandana yi asin la mala jidi yima do yew dogo miye. O ruba yew dogo neyze lambo deye. Miyam ni anhu ye amna jiyi. Ida didi ya abiba ye dana di. Adun dandana yi yewe amma maji do. Amma maji du diyadi. Aba dandana yi asin la mala jidi. Minye do ruba yew dogo miye. Heruba yon dogo neyze lambo deye. Miyam ni anhu ye amma jiyi. Ida dadi ya abiba ye dena di. Adun dandana yewe amma masidu teyaw di. Aba dandana yi azin la mela jidi. Ima do ruba yon dogo niye. Heruba yon dogo neyze lambo deye. Miyam ni anhu amma jiyi. Ida zadewda abiba ye dena di. Adun dandana yewe amma masidu diyadi. Aba dandana yewe nyebo asin. Nyebo amye nyebo yon jigunda. Kuba yewewe. Uba ma aume nyebandi. Nyeye nyebo asin. Nyebo de. Nyebo yon. Jika gezo nagaon. Mara nadi banji ye. Nabe jowe di nyewe. Nyebo asin nyebo de. Nyebo yon jika gezo nagaon. Ni adu dali adu dandanai. Yehu amma maji du biyadi. Aba dandanai nyewe nyebo asin. Nyebo de. Nyebo yangji da. Ruba yon dogo niye. Peruba yon dogo neyze. Lwambo le biyami amu amma jiyi. Ida bin sema. Adi ba ye denadi. Adu dandanai yehu amma maji du biyadi. Aba dandanai wa ye wado asin. Wado de, wado ayangji gunga. Ruba yon dogo ubena. Mahaniga bandi wa ye wado asin. Wado de, wado ayangji dage de madam. Mara nebi dangi, nebeja ahe di wa ye. Wado asin, wado de. Wado ayangji dage de madam. Idu dali edun dandana yewe. Ama meli du biadi. Aba dandana yi wa ye. Mado ezin wado ade. Mado ayangji gunga. Ruba yon dogo niye. Ruba yon dogo neyze. Mambo le biyani ambu amba jiyi. Ida sada abiba yadana di. Adun dana nai.
Yo, mama ni de dia de. Aba dan dan na ni ye, ni do a se ni do a de. Ni do a yang si gong do mo do we. U ka ma mo se dan di ni da ge do. Ni do a se si da ge do. Ni do a de, si da ge do ni do a yang si da ge do la gong. Ma da ne di dan di ne de do a we di. Ni ye ni do a se. Ni do a de, si do a yang si da ge do la gong.I do dani a don dan dan nai. Yohu a mama ji di di a di. Aba dan dan nai ni ye. Ni da a je ni da a de. Ni da a yang si gong da. Ruba yong de go ni ye. Tho ruba yong de go. Nei se liang mo liye. Mi an mi an hu a ma ji. I da da de ma. A di ba ya de na di. A don dan dan nai yohu a mama ji di di a di.Aba dan dan na si ye fuda a se. Fuda a de, fuda a yang. Si go na yo de ho. Ube ma dao si je di si ye. Fuda a se, fuda a de, fuda a yang si ga ge do la gong. Mara na di dan si na be jo ho di. Si ye fuda a se, fuda a de, fuda a yang si ga ge do la gong. I du da lien dun dan dan na yo hu. Ama ma si go diao di. Aba dan dan na si ye.Fuda a de, fuda a de, fuda a yang si gong da. Ruba yong wo mi ye, to ruba yong do go nek se yuan mo. Ye di a mi an mo, a ma ji yi, yi a a da ma, a bi ba ye de na di. To le mo jang a bi ba ye de na go, ma mi a ya na ywe mi a sa do. Ma yi de li do di, a be yi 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 e so, kan de be de ya yi nye ja gong yi.那样那些，有点你这帮人，哪里的你都要听的呀？我好家家一，好家家的担心工作，哪里的你都的，谁把这个担啊？用这个半年工艺，只要这不够的，把这个担我再熬起来也来。那你要买几大块的鱼？啊，当然是买几个高价的鱼，只要这不够的。阿罗格丹我刚杀第一，只要到不过的；第二格丹我刚杀第一，只要到不过的；华亚格丹我刚杀第一，只要到不过的；米拉格丹我刚杀第一，只要到不过的；米达格丹我刚杀第一，只要到不过的；莫伊达格丹我刚杀第一，只要到不过的；奥达达格丹我刚杀第一。不要到不过的，阿嘎达嘎达我刚杀第一。不要到不过的，维亚那嘎达我太好奇了，亚奈，那有没事？那苦的是，阿达那也没事，我刚杀第一。这些话都嘎达我不亚奈的，那啥都阿伊的里头的，阿维尼伊阿雄，干得太多，要我你家可以。那样我的地不然你我的那你的啊今天啊都给我家大意我家大地啊担心工作那一的你都比六八的生都给我家家公益不在意一大的那种那样的看那种的那天是有大人阿古的地啊都那心里都大人现在已经会在你的话知道弄得清你家那年的话知道你和人家跟谁这样不着你对你弟弟咱那人都感情的把他那上都要有你一特样的一过过平平你和人家跟谁这样不着你对你弟弟咱那人都感情说说说一龙生说说说一切说一艰难说一你和人家跟谁这样不着你对你弟弟咱那人都感情都愿意在公路那边能得你呀年年年买起都叫你五百万多个将军到也就被弟弟了到也就被弟弟的弟弟了到基本来也就该在门的过不必的人也想将来将来可不压力可也就该在门可的啊这边这样的是压抑啊这边的弟弟也是压抑啊多少天来啊这边那也是压抑你家庭我们是呀都大于一度样的一个个大来人你和那跟谁亲娘似的你得念弟弟三个人都敢先说这些一牛中说这些一
ေရေကြီးပြန်ပြန်ရေကြီးနိဗ္ဗာန်ကိစ္စချင်းအောင်ဆိုတာမြင့်တဲ့ရင်ဒီဒီချမ်းသာခြင်းဒုက္ခမြင်တဲ့ရာဤတကူလုံး၌မပြန်နံတော်နေရအမြင်မြင်ရမရှိဣဒ္ဓယိတတံလည်းရံသည်ကျန်စီခြင်းဝိကျက်ဒုက္ခခြင်းဝိသာရတို့ဤချုပ်ခြင်းကြောင့်မိမိကိုယ်၌စိတ်ကိုကြည်လင်စေတတ်သောစိတ်ကြည်ကြည်ခြင်းဓမ္မာတိကိုပွားများစေတတ်သောဉာဏ်ကြီးခြင်းဝိကျက်မရှိသောဒုက္ခခြင်းဝိသာရမရှိသောကြည်ကြည်ခြင်းဓမ္မာတိကြောင့်ဖြစ်သောမြစ်တိမ်ဝင်သည်သည့်ဆန္ဒခြင်းဒုက္ခရှိသောဒုတိယဆိုင်တို့ရောက်ရင်းသည်၏ထိုရန်ဤဒီကိုယ်ပေပင်ကြည်ကြည်ခြင်းဓမ္မာတိကြောင့်ဖြစ်သောမြစ်တိမ်ခြင်းပီတိဉာဏ်သာခြင်းဒုက္ခဖြင့်စေစေစေ၏အမှုဆုံးစေစေစေ၏ပြည့်စေ၏ပြဏစေ၏ပြီးပြီခြင်းသမာဓိကြောင့်စေတနစ်စဉ်ယင်းပီတိဉာဏ်သာခြင်းဒုက္ခဖြင့်ထိုရည်၏တစ်ပေလုံးမှပြန်နံတော်နေရာအမျက်မြဲများမရှိဥဒ္ဒယီဥပမာတော်ကမျက်စွာသောစိတ်လေးရှိသောမြေအိုင်းကြီးရှိရာ၏ဘုရားအိုင်းရဲ့ရှေ့ရနိုင်လေမြေဝင်ပေါင်းမရှိရာနောက်ရနိုင်လေရေဝင်ပေါင်းမရှိရာနောက်ရနိုင်လေရေဝင်ပေါင်းမရှိရာနောက်ရနိုင်လေရေဝင်ပေါင်းမရှိရာမေဒီလေအချိန်မှပြီးတန်းစွာရာဒွန်းခြင်းမရှိရာဒါကြလေထိုးရေးအိုင်းမှာဤမြတော်ရေရင်သည်စိတ်ဖြဲ့၍ထိုးရေးအိုင်းကိုပင်လျင်ဤမြတော်ရေရင်ဖြင့်သို့သို့စေရာဤအလုံးစုံသို့သို့စေရာဤပြည့်စေရာဤပြန့်နှံ့စေရာဤမိမြတော်ရည်ရှင်တို့ရဲ့အိုင်းတကူလုံး၌မပြဏံတော်နေရာအမြင်မြင်ရမယ်ကြီးရာဥဒ္ဒယီယတုဥဒ္ဒယီဤယတုယဟန်ဒီဤကိုယ်ကိုပင်လျင်ဒီကြီးခြင်းဓမ္မာတိကြောင့်ဖြစ်သောမြစ်တိမ်ခြင်းပြီးပြီးသံဃာခြင်းဒုက္ခခြင်းစေစေစေလုံးလုံးစေစေစေပြည့်စေပြန့်နှံ့စေဒီကြီးခြင်းဓမ္မာတိကြောင့်ဖြစ်သောမြစ်တိမ်ခြင်းပြီးပြီးသံသာခြင်းဒုက္ခဖြင့်တို့ရန်ဤတကိုယ်လုံးမပြန်နံတော်နေရာအမြဲငယ်များမရှိဥဒ္ဒယီတတံလည်းသာဒီမြစ်တိမ်ခြင်းပီတိကိုလည်းမတတ်မဲ့ခြင်းကြောင့်သာလျှင်တတိတံပင်ခြင်းနှင့်ပြည့်စုံသူဖြစ်၍မြင့်မြတ်ရှုလျက်နေ၏သံသာခြင်းဒုက္ခကိုလည်းကိုမြင့်ခံစား၏အပြင်တတိယဇံကြောင့်ထိုသူကိုမြင့်မြတ်ရှုသူတတိရှိသူသံသာသာနေလေရှိသူဟုအရိယာပုဂ္ဂိုလ်တို့သည်ပြောကြကုန်၏။သံဃာတို့တရားကြံသူမဟုတ်၏။ဘုရားသည်ဤသို့သို့တရားဖြင့်မြင့်တဲ့ဒီဒီခြင်းသောသံဃာခြင်းဒုက္ခခြင်းဆိုဆိုစေ၏။ငုံဆုံးစေစေ၏ပြည့်စေ၏။တဏ္ဏစေ၏။မြင့်တဲ့ခြင်းဒီဒီမရှိသောသံဃာခြင်းဒုက္ခဖြင့်ဘုရားဤတဘောလုံးမပြတ်နံသောမြေယာအငင်းငယ်များမရှိ။ဘုရားယီဥပမတော်ကဩဘလာကြတော့နိုင်လည်းကောင်းမြေကျုံမှာကြတော့နိုင်လည်းကောင်းတုံရဲကြတော့နိုင်လည်းကောင်းဩဘလာကြထုတ်သူဒီလည်းကောင်းမြေကျုံမှာကြထုတ်သူဒီလည်းကောင်းတုံရဲကြထုတ်သူဒီလည်းကောင်းမြေ၌ပေါကုန်ဤမြေ၌ကြီးပွားကုန်ဤမြေမမဘောအတွက်ဒီကုန်မြေထဲ၌မြေရေပုံမျိုးကုန်ဤထက်ကြတော့ဒီအပြအရင်တိုင်းအောင်ဤမြတ်သောရေခြင်းသို့သို့ကုန်ဤအလုံးစုံသို့သို့ကုန်ဤပြည့်စုံဤပြန့်နှံ့ကုန်ဤသောဘလာကြဘယ်သို့မှကြပုံလေးကြအလုံးစုံ၌ဤမြတ်သောရေဖြင့်မပြန့်နှံ့သောနေရာအမြဲမြတ်မရှိရာဥဒ္ဒယီဤရဲ့သူရန်ဒီမိကိုယ်ကိုပင်လျင်မြစ်တိမ်ခြင်းပြီးပြီမရှိသောသံသာခြင်းဒုက္ခခြင်းသို့သို့ဤအလုံးစုံသို့သို့ကုန်ဤပြည့်စုံဤပြန့်နှံ့ဤမြစ်တိမ်ရေပြီးပြီမရှိသောသံဃာရင်ဒုက္ခဖြင့်ထေရန်ဤတကိုယ်လုံးမပြတ်နံတော်နေရာအမျက်ငယ်များမရှိဥဒ္ဒယီတကံလည်းရံသည်သံဃာခြင်းရဲ့ကိုပေခြင်းကြောင့်လည်းလောင်းရှင်းဟူသာပင်လင်ဝန်တာခြင်းနှလုံးမတာခြင်းတည်းဤချိန်မှန်ခြင်းကြောင့်လည်းကောင်းရှင်းရဲ့ချမ်းသာမရှိသောယဉ်ကျေးရှိမှုဥပေက္ခကြောင့်ဖြစ်သည့်တတိယရှင်ပြည့်ခြင်းရှိသောသတ္တတာတံတို့ရောက်ဝင်နေ၏ဘုရားသည်ဤကိုယ်ကိုပင်လျင်တန်ခြင်းပြုခြင်းသောစိတ်ဖြင့်ညံ့ညွေရင်းနေ၏ဘုရားဤတကိုယ်လုံးတန်ခြင်းပြုခြင်းသောစိတ်ဖြင့်မပြတ်နှံ့သောနေရာအနေငယ်များမရှိဥဒ္ဒယီဥပမတော်ကယောက်ျားသည်သူသောအဝိဇ္ဇဉ်ဥကောင်းနေတကားတကိုယ်လုံးချုံ၍တိုင်နေသည်ရှိသော
ဖေယောကြာဤတကုန်လုံး၌သူတော်အဝိဇ္ဇမပြန်နံတော်နေရာအမြဲမြဲမြှင့်ရှိရာဥဒါဤဤအတူရန်ဒီဤကိုယ်ကိုယ်ပင်ရင်သာရင်းပြင်းတတ်ခြင်းပြန်နံရွေးနေဤဖေယောဤတကုန်လုံး၌သာရင်းပြင်းတတ်ခြင်းမပြန်နံတော်နေရာအမြဲမြဲမြှင့်ရှိဖေယံလေးပါးကိုဘောမြာရ၌လည်းများစွာသောမာဤတည်းတို့သည် အဘိညာဤရဲ့သံတပ်ဘေဒိုရောက်၍နေကြကုန်၏။မြေယာငါးတဲ့ဖြင့်ဥဒါယိတတံယံငါသည်တတိတော်အာအရှင်တရားတို့ကိုဟောကြားတတ်၏။ဟောကြားတတ်သည့်အတိုင်းကျင့်ကြကုန်သောငါဤတတိတို့သည်ဤတို့ဒီကုန်၏။ငါဤဤကိုယ်ကယုံကြည်၏။ငါတို့လေးပါအစီအဝေးဖြစ်၏။မိဘတို့မှာပေါက်ပွား၏။သမင်းမုံတို့ဖြင့်ကြီးပွား၏မမြဲခြင်း။ ဘုဒ္ဓဘိယာခြင်းဟောမြဘိယာခြင်းပြုခွင့်ခြင်းယခင်ခြင်းတော်ပါရှိ၏။မိုင်းဝိညာဉ်သည်လည်းဤကိုယ်၌မိတယ်ဤကိုယ်၌သက်သာဤဟုတိကြကုန်၏။ဥဒါယီဥပမာတော်ကအလွန်တောက်တာတော်အမျိုးမှန်သောရှင်းမြောင်ရှိသောကောင်းစားပြုမြင်ပြီးဖြစ်သောအကြီးကောင်းသောအထူးကြီးမြင့်သောနောက်ကျူခြင်းသောတွေ့ခြင်းပေါင်းခြင်းစားသောအခြင်းအရာအလုံးနှင့်ပြည့်စုံသော ဝေလူရိယကြောင်မြရဲ့ယတနာတိရှိရ၏ဝေလူရိယကြောင်မြရဲ့ယတနာ၌မေတ္တာကြီးကိုလကောင်းဝါတော်ကြီးကိုတော်လကောင်းမိသားကြီးကိုတော်လကောင်းဖြူတော်ကြီးကိုတော်လကောင်းဘာပြောတော်ကြီးကိုတော်လကောင်းတတ်ထားရ၏ဝေလူရိယကြောင်မြရဲ့ယတနာကိုမြတ်ကြီးအမြင့်ကြီးသောရောက်ကြသည်လက်၌တင်ထား၏ဤဝေလူရိယကြောင်မြရဲ့ယတနာတိ အလွန်တောက်တာဤအမျိုးမှန်ရင်းမြောင်းကြီးကောင်းစားပြုမြင်ကြီးအမိကောင်းကြီးအထူးပြင်း၏နောက်ကျူကြီးဤသွေးခြင်းပေါင်းခြင်းသာသောအခြင်းအရာအလုံးနှင့်ပြည့်စုံ၏ထိုဝေလူရိယာကြောင့်ရရတနာ၌ဤမြေတော်ကြီးကိုတတ်တာဤဟူ၍တော်လကောင်းဤဝါတော်ကြီးကိုတတ်တာဤဟူ၍တော်လကောင်းဤမိတော်ကြီးကိုတတ်တာဤဟူ၍တော်လကောင်းဤသူတော်ကြီးကိုတတ်တာဤဟူ၍တော်လကောင်း ယောဒောတိဝတ္တတိဝေဒောလကောင်းရှင်ခြင်းယာဤဥဒါယီဤဒုသာရင်မာတိမိတို့အားအခြင်းတရားကိုဟောကြားတတ်ဤဟောကြားတတ်သည့်အတိုင်းပြညာကုံသောငါဤတည်းတို့သည်ဤသို့အပြအပြင်တိကြကုန်၏ငါဤဤကိုယ်ကယုံကြည်၏ငါဘုံလေးပါအစီအဝေးဖြစ်၏မိဘတို့မှာပေါက်ပွား၏သမင်းမုံတို့ဖြင့်ကြီးပွား၏မြင်းမြဲခြင်းဘုဒ္ဓဘိယခြင်း ဆုံးနေပြရခြင်းပြုခွက်ခြင်းယတိခြင်းတဘောရှိ၏ငါဤဤဝိညာဉ်သည်လည်းဤကိုယ်၌မိတည်း၏ဤကိုယ်၌သက်သာ၏ဟုသိကုန်၏ထေတတိယ၌လည်းများစွာသောငါဤတတိတို့သည်အဘိညာဉ်ဤအစုံကန်တဘက်သို့ရောက်၍နေကြကုန်၏ဘုဒ္ဓယတဗံလည်းငါသည်တတိတေအချင်းတရားတို့ကိုဟောကြားတတ်၏ဟောကြားတတ်သည့်အတိုင်းချင်းကုန်သောငါဤတတိတို့သည် ဤမိမိကိုယ်မှာတရားတော်ရုပ်ရှိသောသိရင်ပြီးသောအင်းသာကြီးငယ်အလုံးစုံရှိသောဒိဋ္ဌတွေမဖြစ်သောခိုးခိုးပန်းခြင်းကုန်၏ဥဒါယီဥပမာတော်ကရောက်ကြသည်ပူဇံမြေမှာအညွန့်တန်းကိုနှုတ်ရ၏ဖဲ့ရောက်ကြ၏ကပူဇံမြေသည်ဤကအညွန့်တန်းသည်ပူဇံမြေသာတကြအညွန့်တန်းကတကြသည် ဥဒါယီဥပမာတော်ကယောက်ျားဒီတန်ရက်ကိုအိမ်မတို့ရ၏ဖဲ့ယောက်ျားဤကတန်ရက်ကတကြအိမ်သာတကြသည်အိမ်မတာလင်တန်ရက်ကိုထုတ်ထား၏ဟုအကြံပြရ၏ဥဒါယီဥပမာတော်ကယောက်ျားဒီအယေကောမှမိုးကိုထုတ်ရ၏ ဖေယောကြာဤကမူသည်ဤကအယေသည်မေကတကြအယေကတကြသည်အယေကုန်မတာလင်မူကိုထုတ်တတ်၏ဟုအကြံပြရ၏ဥဒါယီဤဥပမာအတူပင်လျှင်ငါသည်တပိတို့ဟာအခြင်းတရားတို့ကိုဟောကြားတတ်၏ဟောကြားတတ်သည့်အတိုင်းကျင့်ကုန်သောငါဤတပိတို့သည်ဤမိမိကိုယ်မှတပတ်သောရုပ်ရှိသော သိရင်ပြီးသောအင်္ကာကြီးငယ်အလုံးစုံရှိသောဒိဋ္ဌတွေမဖြစ်သောကိုယ်ကိုယ်ဖန်ဆင်းကုန်၏ထိုတဲ့ဖန်ဆင်းရ၌လည်းများစွာသောမာဤတတိတို့သည်အဘိညာဉ်ဤအစုံခံတဲ့ဘက်သို့ရောက်၍နေကြကုန်၏
ne ya nga de li tu da yi de ban le nga de dari de ya a ji de ya de go ho ja da yi ho ja ja de ya dan jin gung do na yi dari do di nya bya do de go ban yin jin go di ji gung yi te yau di jin le le a nya ji twa gung yi a nya ji le le te yau di jin la yi ko go din ja jin ji yi ko go pya gwe le yi nyan yan da de da dai da be dong da be do Madi mani be gong yin nai ge bu dua gong yi Ye nai le ngou jin bo jin gu Ye nai ge bu bu lo gong yi Ye nai le ma gwe le be ni nai ge bu dua gong yi Gong yin nai le tewe bwe gwe le ye Adong yi do mye ge bu dua gong yi Ido de go ji gong do Ido anu wa ji gong do Ila ne do go le Medin dong da gong yi So gang gong yi Himabhi danyang le gogo, mimi ane danyye zogo yi, udayi ubama doga, yanjendo o dende di lagang, o dende idari di lagang, nyego nyeza nyedi do, lo yi ya okwe anwomyego bulo ya yi, yi lo ya yi, udayi ubama danyo doga, yanjendo zinze babu de di lagang, zinze babu de idari di lagang, Sinze go gong za bu yin di da. Lo ji ya sinze de go bu lo ya yi. Ni de ya yi. Uda yi uba na dem yo da ga. Yuan jin da ye be den de di la gong. Ye be den yi de vi di la gong. Se go gong za bu yin di da. Lo ji ya ye de go bu lo ya yi. Ni de ya yi. Uda yi yi uba na adu de le yin. Ma di de vi do a jin de ya go ha jia da yi. Hajya da diya dan jin gong da, na yi dari do di, na diya da da go pan jin jin go di de gong yi, te yau di jin liye anya jin da gong yi, anya jin liye le te yau di jin la yi, ko go din za jin li gong yi, ko pyao jin gong yi, nyan yan da be da dai da be dong da be do, me di me ni be gong yi nai, ke do da gong yi, ye nai le ngo jin bo jin go ye nai ke do bu gong yi, Ye nai le ma gwe le be, ye nai ge du dwa gong yi. Kao me nai le tewe bwe gwe le ye, adang yi do me ge du dwa gong yi. Ido ji do da go yi gong do, ido ji do anu wa yi gong do. Ila ne do go le le jin dong da gong yi. So gang gong yi, se ma di dan yang le go go mimi ane dan ye ze gong yi. So da go ban zin ya nai le. Nya dha dha ngā yī dhari dhobī, abeyi nye yī ezo, kānta vēdō yāwe nye jā gōng yī, nāyā ngā zhe ngā. Udā yī dhāpān lē ngā dī, dhari dhā jīn dhā dhōgō hājā dhā yī, hājā dhā dī ādā yī. Jīn gōng dha ngā yī dhari dhobī, ādū dhājīn zīn jē dhā, nū dhō yī nā dhā dhā lōng dhā. Na do yi na ni du do, te ba do da nyan jen, na nai le bi gong do, lu nai le bi gong do, re di le bi gong, ni di le bi gong do, na miye do adang o diya gong yi, u da yi u ba na a jen, a ji do kuyo bin bo da ma di, na miye do jong ya zai jen jen, ya li nye na do wo di jen na ya da de do, u da yi ni e du bin li, ma di da vi do a, Ajin diya dogo hajya da yi, hajya da diya dan jin gong da, ma yi dari do diya du da jin, jinje do lu do yi na de da lun da, na do yi na ni du da, teba do da nyan jin na nai le bi gong da, lu nai le bi gong da, lu di le bi gong da, mi di le bi gong da, nam yo do adan dogo diya gong yi, se teba do da abenye nai le, Nya dha dha ngā yī dhari dhobī, abeyni yī yēzōng, kān dhabhe dhō yāwe nē jā gōng yī. Nya ngā dhēsā, uta yī dha dha ngā ngā dhī dhari dhō ā jindhā dhō dhō hājā dhā yī. Hājā dhā dhī ā dhāng jīn gōng dhā, ngā yī dhari dhobī, dhabhā dhā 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 Sai go le, se me jin ra ga nin da ba do, sai hu di go yi. Se me jin ra ga gin do sai go le, se me jin ra ga gin do sai hu di go yi. A nyet de jin do da nin da ba do sai go le,
阿弥陀经多大明德瓜德瑞比公义，阿弥陀经多大明德瓜德瑞比公义，慧慧经摩诃念德瓜多，慧果勒慧慧经摩诃念德瓜德瑞比公义，慧慧经摩诃经多慧果勒，慧慧经摩诃经多瑞比公义。 用到这个来，用到这个比工艺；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 用到这个来，用到这
don de go le na no na de ya me ji don de wo bi go yi bi ji don de go le bi ji don de wo bi go yi ma di ji don de go le ma di ji don de wo bi go yi lo miao don de go le lo miao don de wo bi go yi ma lo miao don de go le ma lo miao don de wo bi go yi u da yi u go na do ga me ye do la bi le ji do မိမရေဒီလည်းကောင်းယောက်ျားပြူဒီလည်းကောင်းမင်းရင်းပြူစင်တော့မန်နိုင်ပြီစီဤလင်းတော့ယူခွဲနိုင်ပြီစီမိမိမျက်နာရုပ်ကိုကြည့်ရှုရတော့မဲ့စားတော့အပြောင်းဆုံးရှိသည်ကိုမဲ့စားတော့အပြောင်းဆုံးရှိသည်ဟုသိရ၏မဲ့စားတော့အပြောင်းဆုံးမရှိသည်ကိုမဲ့စားတော့အပြောင်းဆုံးမရှိဟုသိရ၏ဥဒ္ဒယဤဒုဒ္ဒနေနာတိယခိတုအာအရှင်တရားတို့ကိုဟောကြားထား၏ဟောကြားသည့်အတိုင်းရှင်းကုန်တော်မူ၏တမိတို့သည်သဘာဝတော်တတ္တဝါတဘာဝတော်ပုဂ္ဂိုလ်တို့၏စိတ်ကိုမိမိစိတ်ရင်ပိုင်းကြ၍မိကုန်၏သံမြခြင်းရာဂနှင့်တဘာဝတော်စိတ်ကိုလည်းသံမြခြင်းရာဂနှင့်တဘာဝတော်စိတ်ကိုပြီးကုန်၏သံမြခြင်းရာဂခြင်းသောစိတ်ကိုယ်လည်းစမဲ့ခြင်းရာဂခြင်းသောစိတ်ကိုပြီးကုန်၏အမျက်တော်ခြင်းဒေါသနှင့်တကားသောစိတ်ကိုလည်းအမျက်တော်ခြင်းဒေါသနှင့်တကားသောစိတ်ကိုပြီးကုန်၏အမျက်တော်ခြင်းဒေါသခြင်းသောစိတ်ကိုလည်းအမျက်တော်ခြင်းဒေါသခြင်းသောစိတ်ကိုပြီးကုန်၏ပြေဝေခြင်းမောဟနှင့်တကားသောစိတ်ကိုလည်းပြေဝေခြင်းမောဟနှင့်တကားစိတ်ကိုပြီးကုန်၏ပြေဝေခြင်းမောဟခြင်းသောစိတ်ကိုလည်းပြေဝေခြင်းမောဟခြင်းသောစိတ်ကိုပြီးကုန်၏ကျုံသောစိတ်ကိုလည်းကျုံသောစိတ်ကိုပြီးကုန်၏ပြန်သောစိတ်ကိုလည်းပြန်သောစိတ်ကိုပြီးကုန်၏ယတ္တိအဖြစ်ကိုရောက်သောမဟာကုသိတ်ကိုလည်းယတ္တိအဖြစ်ကိုရောက်သောမဟာကုသိတ်ကိုပြီးကုန်၏ယတ္တိအဖြစ်ကိုမရောက်သောစိတ်ကိုလည်းယတ္တိအဖြစ်ကိုမရောက်သောစိတ်ကိုပြီးကုန်၏သာလွန်သောတရားရှိသောစိတ်ကိုလည်းသာလွန်သောတရားရှိသောစိတ်ကိုပြီးကုန်၏သာလွန်သောတရားမရှိသောစိတ်ကိုလည်းသာလွန်သောတရားမရှိသောစိတ်ကိုပြီးကုန်၏ပြီးပြီးသောစိတ်ကိုလည်းပြီးပြီးသောစိတ်ကိုပြီးကုန်၏မတည်ပြီးသောစိတ်ကိုလည်းမတည်ပြီးသောစိတ်ကိုပြီးကုန်၏လွတ်မြောက်သောစိတ်ကိုလည်းလွတ်မြောက်သောစိတ်ကိုပြီးကုန်၏မလွတ်မြောက်သောစိတ်ကိုလည်းမလွတ်မြောက်သောစိတ်ကိုပြီးကုန်၏သောပရစိတ်တဝိသနာနာအပြင်း၌လွတ်မြောက်စွာသောမအီးတော်ဤတော်ဒီအပေါင်းကြီးအစဉ်ကန္တတော်ဒီရောက်ရင်းနေကြကုန်ဤ159ဥဒ္ဒလူတပံလေမာတိတမိတော်အရှင်တရားတို့ကိုဟောပြတာဤဟောပြတာဒီအတိုင်းရှင်ကုန်တော်မအီးတော်ဤတော်ဒီမောပြတော်ရှင်နိုင်ပြီသောခန္ဓာအရှင်ကိုအောက်မေနိုင်ကုန်ဤဤဒီကအပေါင်းဤဘဒဝါကို၎င်းနဝါကို၎င်းဒုဗဝတုကို၎င်းမေဘဝတုကို၎င်းမဘဝတုကို၎င်းသေဘဝတုကို၎င်းဘဝ90တုကို၎င်းဘဝ30တုကို၎င်းဘဝ40တုကို၎င်းဘဝ50တုကို၎င်းဘဝ100ကို၎င်းဘဝ1000ကို၎င်းဘဝ1000ကို၎င်းများပြားသောပြည့်စုံတုကို၎င်းများပြားသောပြည့်စုံတုကို၎င်းမြတ်ပြတဲ့ပြက်ကပြက်ကတို့ကို၎င်းဒီတော်ဘဝနိုင်သာသည့်ဤတို့သောအမည်ရှိခဲ့၏ဤတို့သောအမည်ရှိခဲ့၏ဤတို့သောအစဉ်ရှိခဲ့၏ဤတို့သောအစာရှိခဲ့၏ဤတို့သောသန္တာလင်းရဲ့ကိုခံစားခဲ့၏ဤတို့သောအတ္တပိုင်းစာရှိခဲ့၏ဘုရားသည်တော်ဝမှာပြုခဲ့၏ဤတို့ဘဝ၌ဖြစ်ပြန်၏
ဘဝနိုင်လေဤတို့သောအမည်ရှိကြ၏ဤတို့သောအမည်ရှိကြ၏ဤတို့သောအခြင်းရှိကြ၏ဤတို့သောအစာရှိကြ၏ဤတို့သောဆန္ဒရှိရကိုခံစားကြ၏ဤတို့သောအသက်ပိုင်းသာရှိကြ၏ဘုမာတိတေဝနာတေကြ၏ဤဘဝ၌ဖြစ်ပြန်၏ဟုဤတို့ခြင်းရနေတကားညွန်ပြပေါ်အမည်အမည်နှင့်တကားနတ်ပြသောရှင်နာရှိသူသောခန္ဓာအခြင်းကိုအောင်းမြနိုင်ဆုံး၏ဥဒ္ဒဟိဥပမအပြင်ရောက်ပြသည်မိမိယာမတရားတော်ရာတို့ကြားရ၏ဖေယာမလည်းတရားတော်ရာတို့ကြားရ၏ဖေယံကြသည်ပေရောက်တော်ရာမမိမိယာတို့ဓာလင်ပြန်လာရ၏ဖေယံကြငါသည်မိမိနေရာမောနတရားတော်ရာတို့ကြားခဲ့၏ဖေယံ၌လည်းဤတို့ရခဲ့၏ဤတို့ထိုင်ကြ၏ဤတို့ပြောဆိုကြ၏ဤတို့စိတ်ယုံနေကြ၏ဖေယံလည်းဤတို့ရာတို့ကြားကြ၏ဖေယံလည်းဤတို့ရခဲ့၏ဤတို့ထိုင်ကြ၏ဤတို့ပြောဆိုကြ၏ဤတို့စိတ်ယုံနေကြ၏ဘုံငါတိတရားမမိမိရာတို့ပါရင်ပြန်လာဤဟုအကြံပေးရ၏ဥဒ္ဒယဤဥပမာအတူတရင်ငါသည်ဒီဤတို့ဟာအခြင်းတရားတို့ကိုဟောကြားသာ၏ဟောကြားသာဒီအတိုင်းရှင်ကုန်သောငါဤတမိတို့သည်များစွာသောအခြင်းရင်းရှိသောသီလနေရဘုဒ္ဓကန္နာအခြင်းကိုအောင်းဝင်နိုင်သော၏ဤသီလနေရဘုဒ္ဓကန္နာအခြင်းသည်အဘယ်နည်းဟုမူတက္ကူတော်ဘွားကို၎င်းဤတော်ချင်းရနေတဲ့ကညွန့်ပြဝဲအမည်ရနေတဲ့ကမပြတော်ရှိသာဖြစ်သောခန္ဓာအခြင်းကိုအောင့်မေ့နိုင်ကုန်၏ထေပုဂ္ဂိုလ်နိဝါဒနှုတ်တည်းအဘိညာဉ်၌လည်းမသာသာငါဤတပိတုသည်အဘိညာဉ်အဆုံးကံတဘက်သို့ရောက်၍နေကြကုန်၏158ဥဒ္ဒဟိတသံဃာငါသည်ဒီတော့အရှင်ဘုရားတို့ကိုဟောကြားတတ်၏။ဟောကြားတတ်သည့်အတိုင်းရှင်းကုန်တော်ငါဤတပည့်တို့သည်အတုသည်ရင်ရှင်းပြသောလူတို့၏မျက်စိတို့သာလွန်သောနတ်တို့၏မျက်စိနှင့်ဒူးသောသိသာဇဂုဏ်ဉာဏ်ဖြင့်ဤလက်တတဝဖြစ်ပေါ်စေတတဝမြုပ်သောတတဝမြတ်သောတတဝအပြင်းလာသောတတဝအရှင်းမလာသောတတဝကောင်းသောလာရရှိသောတတဝမကောင်းတန်လာရရှိသောတတ္တဝတို့ကိုမြည်၏။ကာလျောသာဖြစ်ပေါ်လာသောတတ္တဝတို့ကိုကြည့်၏။အခြင်းတို့ဤတတ္တဝတို့သည်ကာယတုပတိုင်းနှင့်ပြည့်စုံကုန်၏။ဝါကြီးတုပတိုင်းနှင့်ပြည့်စုံကုန်၏။မနောတုပတိုင်းနှင့်ပြည့်စုံကုန်၏။အမိယာတို့ကိုစွဆဲကုန်၏။မတ္တအယုရှိကုန်၏။မတ္တအယုဖြစ်ပြီသောကံရှိကုန်၏။ထိုတတ္တဝတို့သည်ခန္ဓာကိုပြည့်စုံ၏ဒုတိယဒီမနောက်၌သံသာပြင်သောမကောင်းသောလာရာပြစီလျက်ကြရောက်ရာမရေ၌ဖြစ်ပေါ်ကုန်၏အခြင်းသို့ဤတတ္တဝတို့သည်သာကာယတုစီလိုက်နှင့်ပြည့်စုံကုန်၏ဝေစီတုစီလိုက်နှင့်ပြည့်စုံကုန်၏မေနောတုစီလိုက်နှင့်ပြည့်စုံကုန်၏ဝိယာတို့ကိုမစုံချက်ကုန်မှန်သောအယူရှိကုန်၏မှန်သောအယူဖြင့်ဒီတော့ကံရှိကုန်၏ထေတ္တဝါဒေဒီခန္ဓာကိုပြစီ၏ဒီဒီဒီမှာနောက်၌ကောင်းတော်လာရာနတ်ပြည်၌ဖြစ်ပေါ်ကုန်၏ဟူဤတို့လည်းယင်အတုတပြင်းစင်ကြတော်လူတို့၏မျက်စိတတလွန်တော်နတ်မြတ်ရှိနေသူသောဒိဗ္ဗဇဂုဏ်ဉာဏ်ဖြင့်ဒီလက်တတဝါဖြစ်ပေါ်စေတတဝါမြုပ်သောတတဝါမြတ်သောတတဝါအရှင်းလာသောတတဝါအရှင်းမလာသောတတဝါကောင်းသောလာရရှိသောတတ္တဝါမကောင်းသောလာရရှိသောတတ္တဝါတို့ကိုမြင်ကုန်၏။ကာလျောသာဖြစ်သောတတ္တဝါတို့ကိုပြီးကုန်၏။ဘုရားဤဥပမာအားဖြင့်မြင်မြန်စွာပြည့်အပ်သောဘဂဏကူရှိသောအိန္ဒိရှိရာ၏။ထိုနိုင်ငံရှိအမျိုးနှင့်ပြည့်စုံသောရောက်ကြသည့်အိန္ဒိအလယ်၌ရပ်တည်နေရဲ့အိန္ဒိဝင်ကုန်သောအိမတက်ကုန်သောဒုမဤမပြတ်ကုန်သောဒုမဤမလည်းလည်းကုန်သောလူတို့ကမြင်ရ၏ဥဒ္ဒယဤဥပမာအတူတည်းနှင့်မာတိတမိတို့အားအပြင်တရားတို့ကိုဟောကြားထား၏ဟောကြားသည့်အတိုင်းဖြင့်ဖြစ်ကုန်သောမာဤတမိတို့သည်ရှင်းပြတော်လူတို့၏ရုပ်ရည်တော်လုံးသောမျက်မြင်ရှိနေသောဒိဗ္ဗဇဂုဏ်ဉာဏ်ဖြင့်သိသောတတဝါဖြစ်တော်စေတတဝါယုတ်တော်တတဝါမြတ်တော်တတဝါအရှင်းသာတော်တတဝါ
အရှင်မလာတော်တတော်ကောင်းတော်လာရရှိတော်တတော်မကောင်းတော်လာရရှိတော်တတော်တို့ကိုညီကုန်၏ကာလျောသာဖြစ်တော်တော်တတော်တို့ကိုပြုကုန်၏ဖြစ်တော်သာရကုအပြင်းဤနိုင်ငံများစွာသောမာဤတည်းတို့သည်အပြင်းဤအစုံတတော်ရဲ့သူရောက်ရင်းညီကြကုန်၏159ဘုရားယူတော်ဆောင်ရဲ့မာဒီတည်းတို့ဟာအရှင်တရားတို့ကိုဟောကြားထား၏ဟောကြားသည်အတိုင်းပြည့်စုံသောမာဤတည်းတို့သည်အတော်တရားတို့ကိုဂုဏ်ရင်းကြောင့်အတော်ပြင်းသောလွတ်မြောက်သောအမတ်တော်ကိုသိမြင်လွတ်မြောက်သောအရတတ်ဘုရားများကိုယခုဘဝ၌ပင်သူတော်ညာဖြင့်ဟောတိုင်းမျက်မှောက်ပြုလျက်ရောက်ရည်မျိုးကိုဤဒါယီဥပမာအပြင်တောင်းဝ၌ဤလင်းတန်ခြင်းနောက်ပြုခြင်းတော်ရည်အိမ်ပြီးရှိရ၏မျက်စီအမြင်ရှိသောယောက်ျားသည်ဘုရားရှင်ကနိုင်ရလျက်ခရုယောက်သာပြောက်စေ၏အိုးကျန်ညာကောင်းတို့တရားသည်ကို၎င်းညတ်ဒီကြသည်ကို၎င်းမြင်ရ၏ဘုရားကြာဤသို့အကြံပြုရ၏ဤရန်ဒီကြည်လင်တန်ခြင်းနောက်ကြည့်သည်ဘုရားရှင်နှင့်ခရုယောက်သာပြောက်စေ၏အိုးကျန်ညာကောင်းတို့ညာလေတရားကုန်ရလည်းရကြကုန်၏ဟုသိသည်ရှိရ၏ဒုဒာယီဤဥပမာအဘိဓါလင်မာဒီတမိတို့ဟာအပြင်းတရားတို့ကိုဟောကြားထား၏ဟောကြားသည်အတိုင်းပြင်းကုန်သောငါဤတမိတို့သည်အတော်တရားတို့ကိုဉာဏ်ကြောင့်မတော်ခြင်းသောလွန်မြောက်သောရတ္တဘုရင့်၏လွန်မြောက်သောရတ္တောပညာကိုယခုဘဝ၌တွင်ဒုဒာဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ပြုလျက်ရောရည်မျိုးကုန်၏ထိုစေတော်ဟုမူသည့်ပညာဟုမူသည်၌လည်းမြတ်တော်ငါဤတပည့်တို့သည်အပင်ကြီးဤရဲ့ဆုံးတတ်တဲ့သို့ရောက်ရည်ကြကုန်၏သူတိုင်းဤဒီကပင်ဆိုင်နာတရားတွေသည်မြင့်တရားကြောင့်ငါဤတပည့်တို့သည်မြေတော်ကုန်၏လေသာကုန်၏မြတ်တော်ကုန်၏ပူဇော်ကုန်၏အမျိုးတို့ပြု၍အမျိုးပြု၍အမိပြု၍နေကြကုန်၏သူတိုင်းဤဒီတို့ကနာပါတော်တရားတို့သည်မြင့်တရားတို့ကြောင့်ငါဤတပည့်တို့ဒီမှာကိုရုပ်တို့ကုန်ဤမိသားကုန်ဤမျက်မျိုးကုန်ဤပူဇော်ကုန်ဤအမျိုးတို့ပြုရလေပြုရအမိပြုရမျိုးကုန်ဤကိုမိတော်မူဤမြတ်စွာဘုရားဒီတရားကိုဟောကြားတော်မူဤတကုလူဓာယီပါရပိုက်သည်မြတ်စွာဘုရားဤတရားတော်ကိုငှမြောက်ရာခံယူနေတည်းခုနှစ်ခုမြောက်မဟာတကုလူဓာယီတို့ဤ